မင်္ဂလာပါခင်ဗျာ Automotive Online Training မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကို DVO file လေးနဲ့ရှင်းပြပေးချင်တာကတော့ water pump radar DPC နဲ့ပတ်သက်ပြီးတော့ရှင်းပြပေးချင်တာပဲဖြစ်ပါတယ်ပထမအဆုံးအနေနဲ့ water pump အကြောင်းလေးကိုရှင်းပြပေးချင်ပါတယ် water pump ဆိုတာကတော့ရေလေအောင်ပဲဖြစ်ပါတယ် cooling system မှာ water pump ကရေလမ်းကြောင်းမှာတက်ဆင်ထားပြီးတော့ရေကိုလေပတ်လှုပ်ရှားစေတာပဲဖြစ်ပါတယ်ဒါကတော့ water pump ရဲ့တက်ဆင်ထားတဲ့ဒီနေရာပဲဖြစ်ပါတယ်ဒါကရေတိုင်ကီပဲဖြစ်ပါတယ်ရေတိုင်ကီရဲ့ဒါက lower hose ပဲဖြစ်ပါတယ်ရေတိုင်ကီရဲ့အောက်ပိုက်ပါအဲ့ဒီပိုက်ကနေပြီးတော့ engine ထဲကိုဝင်မယ် engine ထဲဝင်တဲ့အခါမှာဆိုလို့ရှိရင်တော့ thermostat ရှိပါတယ် thermostat ကနေဖြတ်ပြီးတော့ water pump ကဆုပ်ယူမယ် water pump ကနေပြီးတော့မှ engine ထဲကိုရေကိုလေပတ်စီးဆင်းစေမှာပဲဖြစ်ပါတယ်လေပတ်စီးဆင်းသွားပြီးတော့ရေကပူနေတယ်ဆိုလို့ရှိရင် thermostat ကပွင့်မယ် thermostat ပွင့်ပြီးတော့ radar နေပြီးတော့အေးခံမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့ရေကလေပတ်နေတာပဲဖြစ်ပါတယ်ဒါကတော့ water pump ရဲ့တည်နေရာပဲဖြစ်ပါတယ်ဒါက cooling system မှာဘယ်လိုပုံစံမျိုးနဲ့လေပတ်နေလဲဆိုတာကိုရှင်းပြထားတဲ့ပုံပဲဖြစ်ပါတယ်ဒါကတော့ water pump ပဲဖြစ်ပါတယ်ဒါကရေတိုင်ကြီးကလာတဲ့ pipe ပဲဖြစ်ပါတယ်ရေတိုင်ကြီးကလာတဲ့ pipe ကနေပြီးတော့ water pump ကနေပြီးတော့မှသက်ဆိုင်ရာ water jacket line တွေကိုသွားမယ်ဒါကတော့ heater ဘက်ကိုသွားတဲ့ pipe ပဲဖြစ်ပါတယ်ဒါကတော့ ISCB ပဲဖြစ်ပါတယ် ISP controller ပဲဖြစ်ပါတယ် ISP controller မှာဆိုရင်ဝင်လာတဲ့လေကိုကူလန်နဲ့အပူပေးတာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင် water pump ရဲ့လုံးလုံးပုံလေးကိုဗီဒီယိုဖိုင်လေးနဲ့လေ့လာကြည့်ကြရအောင်ဒါကတော့ radiator လို့ခေါ်တဲ့ရေတိုင်ကီပဲဖြစ်ပါတယ်ဒီနေရာနေပြီးတော့ရေတွေက water pump ကနေပြီးတော့ဆုပ်ယူမယ် water pump ကို crusher ပူလီယာနေပြီးတော့မှဗက်ကျိုးနဲ့လေပတ်နေတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့လေပတ်ပြီးတော့အထဲထဲမှာရှိနေတဲ့ blade ပြားလေးတွေကရေကိုဆုပ်ယူတာပဲဖြစ်ပါတယ်ဆုပ်ယူပြီးရင် water jacket လို့ခေါ်တဲ့ engine ရဲ့ရေ line တွေကိုပို့ပေးတာပဲဖြစ်ပါတယ်ဒါကတော့ convention chain မှာရှိနေတဲ့ဘားတွေပင်စင်တွေကနေပြီးတော့အပူတွေကို water jacket မှာစီးဆင်းနေတဲ့ရေတွေကဆုပ်ယူမယ်ဆုပ်ယူပြီးတော့ engine ရဲ့အစိတ်ပိုင်းတွေကိုအေးပေးနေတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့ပြုလုပ်ပေးနေတာပါဒါကတော့ water pump လို့ခေါ်တဲ့ရေလေအုံပဲဖြစ်ပါတယ်ဒါကတော့ radiator ပဲဖြစ်ပါတယ်ရေတိုင်ကီလို့ခေါ်တဲ့ radiator ပါ radiator ဆိုတာကတော့ coolant တွေကိုအေးပေးတဲ့နေရာပဲဖြစ်ပါတယ်ကားရဲ့ရှေ့မှာတက်ဆင်ထားတာပဲဖြစ်ပါတယ်ဒါကတော့ radiator ပဲဖြစ်ပါတယ်ရေဒါကိုအေးပေးတာကတော့အပြင်ကလာတဲ့လေတွေကအေးပေးတာပဲဖြစ်ပါတယ်ရေဒါကိုအေးပေးဖို့အတွက်ကလက်ထရစ်ဖန်တွေသို့မဟုတ် engine ရဲ့ mechanical fan တွေနဲ့အေးပေးတာပဲဖြစ်ပါတယ်ဒါကတော့ရေတိုင်ကီရဲ့အစိတ်ပိုင်းလေးတွေပဲဖြစ်ပါတယ်ရေတိုင်ကီကဒီလိုပုံစံမျိုးနဲ့ဖွဲ့စည်းတည်ဆောက်ထားတာပဲဖြစ်ပါတယ်ဒါကရေတိုင်ကီပါဒါကရေတိုင်ကီရဲ့အဖုံးလို့ခေါ်တဲ့ရေဒါကပ်ပဲဖြစ်ပါတယ်ဒါကတော့ lower hose ဖြစ်ပါတယ်ဒီနေရာမှာ thermostat ကိုတက်ဆင်ထားပြီးတော့ engine ရဲ့အဝင်မှာတက်ဆင်ထားတဲ့ပုံစံပဲဖြစ်ပါတယ်ဒီနေရာကတော့ water pump မှာ radar မှာဆိုလို့ရှိရင်တော့ဒီပိုက်လေးနဲ့ septant ကိုတက်ဆင်ထားတာပဲဖြစ်ပါတယ် septant လို့လည်းခေါ်ပါတယ် reservoir tank လို့လည်းခေါ်တယ် expansion tank လို့လည်းခေါ်တယ်ရေပြန်ဘူးပဲဖြစ်ပါတယ်ရေတိုင်ကီမှာဆိုလို့ရှိရင်တော့ coolant တွေကအပေါ်အောက်စီးဆင်းတဲ့ပုံစံလည်းရှိပါတယ်ဒီလိုပုံစံမျိုးဘေးတိုက်စီးဆင်းတဲ့ပုံစံလည်းရှိပါတယ်ဒါကတော့ဖွဲ့စည်းတည်ဆောက်ထားတဲ့ design ပဲဖြစ်ပါတယ်ရေတိုင်ကီမှာ lower tank မှာဆိုရင် automatic transmission fluid တွေကိုအေးအေးပေးတဲ့ transmission wine cooler တည်ရှိပါတယ်ဘေးတိုက်ပုံစံမှာဆိုရင်လည်း transmission wine cooler ကိုဒီနေရာမှာတက်ဆင်ထားတာပဲဖြစ်ပါတယ်ဒါကတော့ရေတိုင်ကီရဲ့အတွင်းထဲကဖွဲ့စည်းတည်ဆောက်ထားတဲ့ပုံစံပဲဖြစ်ပါတယ်ရေတိုင်ကီမှာ upper tank ရှိမယ်ရေတိုင်ကီရဲ့အောက်ခြေမှာ lower tank ရှိမှာပဲဖြစ်ပါတယ်ဒါကတော့ cooling fin ဆိုတဲ့အားလေးတွေပါကျူရဲ့ပတ်ချာလဲမှာစီးဆင်းနေတဲ့လေလန်းကြောင်းကိုပို့ပြီးတော့စီးဆင်းအောင်ဒီနေရာလေးတွေကနေပြီးတော့ပြုလုပ်ပေးနေတာပဲဖြစ်ပါတယ် coolant နေရာဆိုရင် upper tank ထဲမှာလာပြီးတော့စုမယ်စုတဲ့အခါမှာဒီကျူလေးတွေကနေပြီးတော့ lower tank ထဲကိုဖြတ်ပြီးစီးဆင်းသွားမှာပဲဖြစ်ပါတယ်ဒီကျူလေးတွေကလေလန်းကြောင်းမှာဖြတ်ပြီးစီးဆင်းသွားဖြစ်တဲ့အတွက်ဒီကျူတွေကိုစီးဆင်းနေတဲ့ coolant တွေကအေးသွားမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့ရေဒါကဖွဲ့စည်းတည်ဆောက်ထားတာပဲဖြစ်ပါတယ်တချို့ကားတွေရဲ့ရေဒါမှာဆိုရင်နှစ်ထပ်ပုံစံတွေလည်းလာပါတယ်ဒါကြောင့်မို့ရေတိုင်ကီကိုစီးတဲ့အခါမှာကန်နှစ်ကန်လုံးကိုစီးပြရမှာပဲဖြစ်ပါတယ်ဒါဆိုရင်ရေတိုင်ကီရဲ့ဗီဒီယိုလေးကိုလေ့လာကြည့်ကြရအောင်ကားမောင်းနေတဲ့အခါမှာဆိုလို့ရှိရင်ကားရဲ့ရှေ့ကဖြတ်လာတဲ့လေနဲ့ရေတိုင်ကီကိုအေးခံတာပဲဖြစ်ပါတယ်ဒါကြောင့်မို့မြို့ထဲတွေမှာမောင်းမယ်ဒါမှမဟုတ်ရင်ကားကိုရက်ထားပြီးတော့အင်ဂျင်ကိုနှိုးထားမယ်ဆိုရင်အင်ဂျင်ကနည်းနည်းလေးဟီတက်ပါတယ်ကားကိုအမြန်လမ်းမှာမောင်းနေမယ်ဆိုလို့ရှိရင်တော့ကားကတိတ်ပြီးတော့ဟီတက်စရာမရှိပါဘူး။ဘာကြောင့်လဲဆိုတော့ရေတိုင်ကီကလေကောင်းကောင်းရတာဖြစ်တဲ့အတွက် cooling စနစ်ကိုကောင်းကောင်းလုပ်နိုင်တာပဲဖြစ်ပါတယ်။ဒါကတော့ရေတိုင်ကီပဲဖြစ်ပါတယ်။ရေတိုင်ကီမှာဆိုလို့ရှိရင်တော့ရေတိုင်ကီအဖုံးကိုတက်ဆင်ထားတာပဲဖြစ်ပါတယ်။ဒီဘက်ကနေမှရေပြန်ဘူးကိုသွားမှာပဲဖြစ်ပါတယ်။ဒါကတော့ရေတိုင်ကီရဲ့အပေါ်ကန်ကိုခွာထားတဲ့အခါမှာဒီလိုပုံစံမျိုးနဲ့အထဲထဲကကျူတွေကိုတွေ့ရမှာပဲဖြစ်ပါတယ်
ခုလန့်နေကဒီလိုပုံစံမျိုးနဲ့ဖြတ်ပြီးစီစဉ်လာမှာဖြစ်ပါတယ်ဒါကတော့ဘေးတိုက်စီစဉ်တဲ့ပုံစံပဲဖြစ်ပါတယ်ခုလန့်နေကဒီကနေပြီးတော့စီစဉ်မယ်ကျူထဲမှာစီစဉ်တဲ့အခါမှာဒီကျူကနေပြီးတော့ပူတွေကဒီနေရာကိုဖြတ်ပြီးစီစဉ်သွားတယ်ဒီနေရာမှာလေရဖြတ်ပြီးတော့စီးတာဖြစ်တဲ့အခါကျတော့အပူတွေကလေမှာလာပြီးတော့ကတ်သွားမယ်အဲ့ဒီခါမှာခုလန့်နေကအေးသွားမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့ရေတိုင်ကြီးကအလုံးလုံးပြီးနေတာပဲဖြစ်ပါတယ်ကားတွေမှာရေတိုင်ကြီးပိတ်တယ်ဆိုလို့ရှိရင်တော့အင်ဂျင်အိုဗာဟီးဖြစ်တယ်ဆိုတဲ့ပြဿနာတွေအများကြီးပဲကြုံရမှာပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ခုလန့်ကိုကောင်းကောင်းမသုံးတဲ့အခါကျတော့သို့မဟုတ်ခုလန့်ကိုသတ်မှတ်တဲ့နှစ်တွေထပ်ပို့ပြီးတော့အသုံးပြုတဲ့အခါမှာရေတိုင်ကြီးထဲမှာအဲ့ဒီကူးလန့်ရဲ့ကြီးတွေအမှုံတွေဒါမှမဟုတ်ရင်ရိုးရိုးရေအသုံးပြုတယ်ဆိုရင်တန်ကြီးတွေကရေတိုင်ကြီးရဲ့ line တွေမှာပိတ်ကုန်မှာပဲဖြစ်ပါတယ်ပိတ်ကုန်တဲ့အခါ cooling system မှာလာပြီးတော့အကျိုးသက်ရောက်မှုဖြစ်ပါတယ်အဲ့ဒီခါမှာ engine က overheat ဖြစ်မှာပဲဖြစ်ပါတယ်ပုံမှန်လုတ်ချိန်တွေမှာတိတ်ပြီးမသိတာပဲဝင်နေအားတွေအများကြီးတင်လာမယ်သို့မဟုတ်ဂုံတက်တဲ့အချိန်မှာဆိုရင်ရေတိုင်ကြီးကဆူလာမယ်ဟိတ်ကိတ်ရာဆိုရင်အဆုံးထိတက်သွားမယ်ဒီလိုပြဿနာမျိုးတွေအများကြီးကြုံရမှာပဲဖြစ်ပါတယ်ဒါကြောင့်မို့ရေတိုင်ကြီးလို့ခေါ်တဲ့ radiator ကိုပုံမှန်တန်ရှင်းပြုလုပ်ပေးရမှာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ကူးလန့်ကိုတေချာအသုံးပြုပေးရမှာပဲဖြစ်ပါတယ်ဒါကတော့ရေတိုင်ကြီးလို့ခေါ်တဲ့ radiator ပဲဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးမှာမိတ်ဆွေတို့ကိုရှင်းပြပေးခဲ့တာကတော့ water pan လို့ခေါ်တဲ့ရေလေအောင်ရီတာလို့ခေါ်တဲ့ရေတိုင်ကြီးဒါနဲ့ပတ်သက်ပြီးတော့ရှင်းပြပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ